အားလုံးမင်္ဂလာပါအမနာမည်အမဝင်းနေဖြစ်ပါတယ်အမဒီကနေ့ပါတင်ပြပေးမယ်လို့ဆိုရင်2016 AZ ရဲ့စည်ရင်းစရာပေါင်းပုံပေါင်းလေးကိုတင်ပြပေးမှာဖြစ်ပါတယ်ရှေးဥစွာကျွန်တော်ဒီရိုးကြရှင်ဆုံးเนาะဘလို့ပေါင်းလဲเนาะတောင်လိုက်ဘလို့ပေါင်းလဲအလျားလိုက်ဘလို့ပေါင်းလဲเนาะအဲ့ဒါလေးတင်ပြပေးမှာဖြစ်ပါတယ်ဟိုမှာကျွန်တော်ဒီကြော်ဆိုတဲ့ဝန်ထမ်းရဲ့သူရဲ့လစာနဲ့ပေါ်နဲ့ကိုပေါင်းမယ်ဆိုရင်ဒီ3သိန်းနဲ့တောင်းဘလို့ရလာလေเนาะကျိုးဒီနောက် lesson 1ဆိုတဲ့ဟာเนาะ lesson 1ကျတော့ဒီရှေ့စရာအတိုင်းပါပဲကျိုးအဖြေမရှိဘူးပေါ့เนาะဒီမှာ symbol 1ထဲမှာကျွန်တော်ပုံသင်လေးတွေကိုရေးထားပြီးတယ်เนาะ click auto send เนาะ click auto send ဆိုတာဒီရဲ့ဟာကိုဆိုလိုခြင်းဖြစ်ပါတယ်ဒီမှာ auto send click နဲ့လိုက်ရဆိုရင်ကနန်းပေါင်းသွားမယ်เนาะပြီးနောက်တစ်ခုကပုံသင်ပြီးကြတော့မြမြချင်း sun sun ကွင်းစကွင်းပိန်းနဲ့ select your sun area เนาะကိုပေါင်းမဲ့ area ကိုရွေးချယ်လိုက်ပါလို့ပြောချင်တာเนาะကျွန်တော် lesson 1အနေနဲ့တွားမယ်ဘလို့လုပ်မလဲဆိုရင်ရှင်းပြပေးမှာဖြစ်ပါတယ်ဒီမှာကျွန်တော်ဒီမှာမြမြချင်းနိုင်မယ်เนาะမြမြချင်းနိုင်မယ်ပြီးရင်ရှေ့အကွက်လေးကိုထောက်လိုက်မယ်ပြီးရင်အပေါင်းလိုက်မယ်ပြီးရင်နောက်ကွက်လေးကိုထောက်လိုက်မယ်ထောက်ပြီးဆိုရင်ကျိုး C2 အပေါင်း T2 เนาะ C2 ဆိုတာဘာလို့ဆိုလဲဆိုရင် C colon ရဲ့နံပါတ်2 row เนาะ T2 ဆိုရင် T colon ရဲ့နံပါတ်2 row เนาะအဲပေါင်းခြင်းဖြစ်ပါတယ်ပေါင်းလိုက်ဒီမှာဒီနှစ်ခုပေါင်းမယ်ဆိုရင် enter လေးတွေကိုခောက်လိုက်မယ်ခောက်ပြီးပြီဆိုရင်ဒီမှာဒီနှစ်ခုပေါင်းခြင်းရလက်ကိုပေါ်လာလိမ့်မယ်ဒီနှစ်ခုပေါင်းခြင်းရလက်က3သိန်း2000เนาะ3သိန်း2000မှန်ကျွန်တော်စမ်းစစ်မယ်ဒီနှစ်ခုကိုပြန်ရွေးမယ်เนาะရွေးမယ်ဆိုရင်ကျွန်တော်ဒီတောက်မှာအောက်ဆုံးလေးမှာကြည့်လို့ရတယ်เนาะဒီမှာ3သိန်း2000เนาะရွေးလိုက်တဲ့အချိန်မှာ3သိန်း2000ပေါ်လာတာသူ့ရဲ့ပေါင်းခြင်းက3သိန်း2000เนาะ3သိန်း2000မှန်သွားပြီဆိုရင်ဒီမှာဒီကွက်လန်လေးကိုပြန်ထောက်မယ်ထောက်ပြီးပြီဆိုရင်ဒီမှာသူ့ရဲ့ပုံသိန်းကြီးပေါ်လာလိမ့်မယ်เนาะပုံသိန်းကြီးပေါ်လာပြီဆိုရင်ဒီနှစ်ကွက်ကပေါင်းသွားမယ်လို့ပြောတာเนาะအကေးကျိုးအောက်တိုင်းပြန်ဆွဲချမယ်เนาะအောက်တိုင်းဆွဲချမယ်ဆိုရင်ဒီဟာလေးတွေပေါင်းသွားမယ်เนาะဒီ salary နဲ့ bonus လေးတွေပေါင်းသွားမယ်เนาะကျိုးမဆွဲချခင်ကျိုးဘယ်လိုဆွဲချမလဲဆိုရင်ဒီမှာကျိုးဒီမြားလေးတွေကိုဒီစရာရဲ့တောင်လေးမှာရွှေ့လိုက်မယ်ရွှေ့ပြီးဆိုရင်အမဲရောင်အပေါင်းလက္ခဏာလေးတွေပေါ်လာလိမ့်မယ်အမဲရောင်အပေါင်းလက္ခဏာပေါ်လာတယ်ဆိုရင်အဲ့ဒီဟာကိုနှိပ်မယ်နှိပ်ပြီးနှိပ်ရင်းနဲ့အောက်ကိုဆွဲချရမှာဖြစ်ပါတယ်အောက်ကိုဆွဲချလိုက်တဲ့ချိန်မှာကျိုးကနန်းလေးတွေပေါင်းသွားတယ်เนาะဒီမှာမစစ်မယ်ဒီမှာ3သိန်း3000เนาะ3သိန်း3000ဟုတ်မဟုတ်ဒီမှာပြန်ချစ်မယ်3သိန်း3000မှန်တယ်เนาะမှန်သွားပြီအခုကျတို့နောက်ပေါင်းချင်းနောက်တစ်မျိုးပြန်တင်ပြပေးမယ်ကျတို့ဒီမှာ click auto send ဆိုတဲ့ဟာเนาะဒီဟာကို click လုပ်မယ်လို့ပြောတာเนาะဒီမှာဒီအကွက်ကိုထောက်မယ်အကွက်ကိုထောက်ပြီးပြီဆိုရင်ဒီမှာ click auto send ဆိုတာနှိပ်လိုက်မယ်နှိပ်ပြီးဆိုရင်သူကဒီမှာ C2 semicolon C9 နဲ့เนาะ C2 ဆိုတာ C ကွက် number 2 row เนาะပြီးရင်9 C9 เนาะ C9 เนาะ C9 ထိเนาะ semicolon ဆိုတာဘာလို့ဆိုလို့လဲဆိုရင်အထိလို့ဆိုလို့တော့เนาะ C2 ကနေ C9 အထိလို့ပြောချင်တာเนาะအဲ့ဒါသူပေါင်းထားတယ်လို့ပြောတာเนาะအဲ့ဒါဆိုရင် manual ပြီးဆိုရင် enter လေးခောက်လိုက်ခောက်ပြီးဆိုရင်ဒီမှာသူ့ရဲ့totalရဲ့ပေါင်းခြင်းရဲ့ရလဒ်ကိုပေါ်လာလိမ့်မယ်မစစ်မယ်အားလုံးကိုရွေးချယ်လိုက်မယ်ရွေးတယ်ဆိုရင်နှိပ်ပြီးတော့အောက်ကိုဆွဲချမယ်เนาะဆွဲချလိုက်လို့ဆိုရင်22သိန်းเนาะ22သိန်းဟုတ်မဟုတ်ဒီမှာစစ်လို့ရတယ်22သိန်းမှန်တယ်เนาะပြီးရင်ဒီဟာလဲထုံနည်းသူစွာလုပ်လို့ရတယ်ဒါပေမဲ့ခုနအတိုင်းကျွန်တော်ပြန်လုပ်မယ်เนาะပြီးရင်ဒီမှာကာစာလေးချလိုက်မယ်ချလိုက်တဲ့ချိန်မှာသူရဲ့ formula ဒီပေါ်မှာပေါ်လာလိမ့်မယ်ပြီးရင်ဒီမှာကာစာလေးကိုဒီတောက်မှာရွှေ့မယ်ရွှေ့ပြီးဆိုရင်အပေါင်းလက္ခဏာအမဲရောင်လေးပေါ်လာလိမ့်မယ်ဆိုရင်ဒီမှာညာဖက်ချမ်းအတိုင်းဆွဲသွားလို့ရတယ်ဆွဲပြီးဆိုရင်ဒီမှာဒီကာစာလေးတွေကိုဒီ column လမ်းမှာချလိုက်တယ်ဆိုရင်ဒီမှာသူရဲ့
သူရဲ့နှစ်ချက်နှိပ်လိုက်လဲဆိုရင်သူရဲ့ formula ပေါ်လာလိမ့်မယ်နော်အဲ့ဒါကဘာကိုဆိုလို့လဲဆိုရင်ဒီမှာဒီ2ကနေဒီ9ထိပေါင်းထားတယ်လို့ပြောချင်တာနော်ဒီ2နော်ဒီ2ကနေဒီ9ထိဒီ9နော်အထိပေါင်းထားတယ်နော်ပြီးရင်ကျတို့ဒီနှစ်ခုရဲ့တိုတယ်ပေါင်းခြင်းနဲ့ဒီအားလုံးရဲ့တိုတယ်ပေါင်းခြင်းကကိုက်ရမယ်နော်အဲ့လိုမျိုးဆိုရင်မှန်ကျတို့စမ်းစစ်လို့ရတယ်ဒီနှစ်ခုရဲ့တိုတယ်ကိုရွေးလိုက်မယ်ရွေးပြီးဆိုရင်24သိန်း3000နော်ဒီမှာ24သိန်း3000ဟုတ်တယ်နော်ပြီးရင်ဒီအလေးရလိုက်လဲ24သိန်း3000အလဲဒီတောင်းလိုက်လဲ24သိန်း3000ဖြစ်ရမယ်နော်24သိန်း3000မှန်တယ်နော်အဲ့လိုမျိုးဆိုရင်ဒီစီရကမှန်သွားပါပြီရှင်ပြီးရင်နောက်တစ်မျိုးကျတို့ formula အနေနဲ့ shortcut key အနေနဲ့ကျတို့တင်ပြပေးမယ်နော်ဒီဟာကျတော့ဘယ်လိုပေါင်းလဲဆိုရင်ဌာနတစ်ခုချင်းရဲ့တိုတယ်တွေပေါင်းသွားမယ်ပြီးရင်နော်ဌာနအားလုံးရဲ့တိုတယ်ပေါင်းမယ်နော်ခုနစီရနဲ့တိတ်မတူဘူးနော်ဒါ shortcut key အနေနဲ့တွားမယ်နော်ကျိုး shortcut key ကပါတယ်ရှိလဲဆိုရင်ဒီမှာကျိုးရှင်းပြထားတယ်နော် shortcut key က control A ကပါဆိုလို့လဲဆိုရင် select all နော်အားလုံးကိုရွေးချယ်တယ်လို့ဆိုလို့တယ်နော်ပြီးရင် control G ဆိုတာ special key special ကိုရှာဖွေတဲ့နည်းနော်ပြီးရင် order ညီမျှခြင်းဆိုတာ blank auto send နော် blank ရှိတဲ့နေရာကိုသူက auto ပေါင်းသွားပေးမယ်လို့ပြောတာနော်အဲဒါဆိုရင်ကျွန်တော် lesson 2သွားမယ် lesson 2သွားပြီဆိုရင်ဒီမှာခုန control A နှိပ်မယ် control A နှိပ်မယ်နော်အဲဒါဆိုရင်ဒီဟာကစာရွက်တစ်ခုလုံးကိုရွေးချယ်လိုက်တဲ့သဘောနော်ဘာလို့ဒီဟာဒီမျိုးရွေးချယ်လိုက်တယ်ဆိုရင်ကျိုးဘာလို့လဲဆိုရင်ကျိုးဒီကာစာကဒီစရာရဲ့အပြင်မှာကျိုးချလိုက်တယ်ဆိုရင်စာရွက်တစ်ခုလုံးရွေးလိုက်တယ်လို့ပြောချင်တာနော်ကဲဒီဟာမဟုတ်ဘူးကျိုးဒီအကွက်ထဲမှာချမယ်ဆိုရင်ချပြီးတော့ control A နှိပ်မယ်ဆိုရင်ကျိုးဒီစရာတစ်ခုပဲသူကရွေးချယ်သွားတယ်နော်အခုကျွန်တော်ပေါင်းမယ်ဆိုရင်ဒီစီရတစ်ခုလေးပဲပေါင်းမယ်နော်အဲ့ဒါကြောင့်မို့ဒီဟာပဲရွေးရမယ်အဲ့မျိုးပြီးဒီ blank ရှိတဲ့နေရာကိုပေါင်းသွားမယ်နော် blank ရှိတဲ့နေရာပေါင်းသွားမယ်ဆိုရင်ဒီမှာကျတို့ကြည့်လိုက်မယ်နော်အကေဒီမှာနာမည်နော်ဒီကနာမည်ဆိုပေါင်းလို့မရဘူးနော်ကြော်အေးဝင်းနော်ကျတို့ပေါင်းလို့မရဘူးကနန်းရှိတဲ့နေရာပဲပေါင်းလို့ရတယ်အဲ့လိုမျိုးဆိုရင်ဒီကြော်အေးဝင်းဆိုတဲ့အောက်မှာကျတို့ blank တစ်ခုရှိတယ်အဲ့လိုမျိုးဆိုရင်ပေါင်းလို့မရတဲ့အတွက်ကျတို့ဒီအဆက်လေးတစ်ဆက်ချလိုက်မယ်ချပြီးတော့ enter ခေါက်လိုက်နော်ဒီဟာလေးတွေကိုအဆက်ချပေးလိုက်မယ်မဟုတ်ဘူးဆိုရင် तू က blank ဖြစ်နေတယ်နော်အဆက်ချပြီးဆိုရင် blank မဟုတ်တော့ဘူးနော်ဒီမှာ blank အဆက်လေးတစ်ခုရှိတယ်လို့ပြောတာနော်အဲ့လိုမျိုးဆိုရင်ဒီဟာအဆက်မဟုတ်တော့ဘူးအကေးအဲ့ဒါမလုတ်ခက်ဘူးဆိုရင်ကျတို့ခဏနေပေါင်းမယ်ဆိုရင်ပေါင်းလို့မရအောင်ဖြစ်နေတယ်နော်အဲ့ဒါကြောင့်မို့ဒီမှာအရင်ဆုံးအဆက်ချလိုက်မယ်နော်ဒီနာမည်ရှိတဲ့နေရာကိုအဆက်ချလိုက်မယ်နော်ဒါဆိုရင်ဒီကနန်းလေးကိုကျတို့ပေါင်းလို့ရပါပြီနော်ဘယ်လိုပေါင်းလဲဆိုရင်ခုနပြောတဲ့အတိုင်းပဲ control A နှိပ်မယ် control A ကျတော့ဒီစရာအတွင်းမှာကာစာချရမယ် control A နှိပ်မယ်ပြီးရင် control A နှိပ်ပြီးဆိုရင် shortcut key control G ပြန်နှိပ်မယ် G က special နော် special ကိုရှာမယ်နော် special က blank ကိုရှာမယ်ဘာကို special ရှာမလဲဆိုရင်ဒီ blank တွေကိုရှာမယ်နော်ဒီ blank ရှိတဲ့နေရာကိုပေါင်းသွားမယ်လို့ပြောချင်တာနော်ဒါဆိုရင်ဒီမှာခုနကတော့ control G နှိပ်လိုက်တယ်ဆိုရင်ဒီစရာလေးကျလာမယ်အဲ့လိုမျိုးဆိုရင်ဒီမှာ blank ဆိုတဲ့နေရာကိုရွေးမယ် blank ရွေးပြီးပြီဆိုရင် okay နှိပ်မယ် okay နှိပ်လိုက်တဲ့ချိန်မှာ तू ကဒီမှာ blank ရှိတဲ့နေရာကို तू ကရွေးသွားပေးတယ်နော်အကေခုနကတော့ကျတို့ဒီမှာအဆက်မချထားဘူးဆိုရင်ဒီဟာလဲ तू ရွေးတော့မှာနော်အကေအဲ့လိုမျိုးဆိုရင်ကျတို့ဒီပေါင်းမယ်ဆိုရင်ဒီအတိုင်းပေါင်းလို့မရဘူးเนาะအားကြောင့်မို့ဒီကနန်းရှိတဲ့နေရာပဲ plan ထားလို့ရတယ်ကျန်တဲ့နေရာကျတော့ plan ထားလို့မရဘူးเนาะအဲမှာဆိုရင်ခုနက control C control A နှိပ်ပြီးပြီး control G နှိပ်ပြီးနောက်ထပ်တစ်ခုက order နဲ့ညီမျှချင်းနှိပ်ရမယ်เนาะ order ညီမျှချင်းနှိပ်မယ်
အော်ဒါနေများချင်းနှိမ့်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာအော်တိုပေါင်းသွားလိမ့်မယ်နော်အော်တိုပေါင်းသွားမှဆိုရင်ကျွန်တော်ပြန်စစ်မယ်ဟုတ်မဟုတ်မှန်ပြန်စစ်မယ်နော်ဒီတောင်းလိုက်ပေါင်းမယ်ဆိုရင်6သိန်းနဲ့2000ဟုတ်လားเนาะဒီမှာကြည့်မယ်6သိန်းနဲ့2000ဟုတ်တယ်เนาะပြီးအလျားလိုက်ပေါင်းမယ်ဒီအလျားလိုက်လဲ6သိန်း2000ဟုတ်မဟုတ်เนาะ6သိန်း2000เนาะအလျားလိုက်လဲမှန်သွားပြီเนาะဒါဆိုရင်ဒီ business ဌာနရဲ့သူရဲ့အားလုံးရဲ့တိုတယ်က6သိန်း2000เนาะ salary နဲ့ bonus ပေါင်းတယ်ဆိုရင်6သိန်း2000เนาะအလျားလိုက်လဲ6သိန်း2000တောင်းလိုက်လဲ6သိန်း2000เนาะပြီးရင်ဒီဟာလဲထိုနည်းသူစွာပဲเนาะဒါလဲတောင်းလိုက်လဲ8သိန်း3000เนาะဒီဟာလဲတောင်းလိုက်လဲ8သိန်း3000เนาะဒီမှာကြည့်လို့ရတယ်เนาะအဲ့လိုဆိုရင်ဒီဟာလဲကျွန်တော်မှန်သွားပြီเนาะမှန်ပြီဆိုရင်ကျွန်တော်ဒီ sub ခုနကတော့ပုံတင်နေ